အင်္ဂလာပါခင်ဗျာမြန်မာပြည်ရင်းပြည်ပါမှာရှိတဲ့မြန်မာပြည်သူအပေါင်းဘေးရန်နေကင်းပြီးတော့ကျန်းမာချမ်းသာကြပါစေခင်ဗျာကျွန်တော်ကတော့ဖုန်းဆက်တင်ပါကျွန်တော်တို့ဆရာဖြိုးတီဟာရဲ့စာရီဖတ်ကြမယ်အစီအစဉ်ရဲ့အပိုင်း9ကိုရောက်လာပါပြီဖြစ်ပါတယ်အာကျွန်တော်အပိုင်း6ဒီဖတ်ပြီးသွားပြီပေါ့နော်အာအဲ့ဒီအထဲမှာကျွန်တော်နောက်ထပ်ဖတ်ချင်တဲ့ဟာလေးတွေကတော့ကျွန်တော်ကိုဖတ်စီချင်တဲ့ဆရာရဲ့ဆောင်းပါးလေးတွေစာလေးတွေရှိရင်ကျွန်တော်ကို Breather Bean P2P Channel ရဲ့ comment မှာပဲဖြစ်ဖြစ် Facebook page မှာပဲဖြစ်ဖြစ်mention ပြီးတော့ဘောနောဆရာစာလေးတွေကိုတစ်ချက်ပို့ထားပေးဖို့ကျွန်တော်ကတောင်းဆိုခြင်းပါတယ်ဟုတ်ကဲ့ပါကျွန်တော်ပြီးတော့ဒီနေ့အပိုင်းခွန်အနေနဲ့ဆရာဖြိုးတီဟာရေးထားတယ်ကိုယ်တိုင်ကစပြောင်းလဲပါဆိုတဲ့ဆောင်းပါးလေးကိုကျွန်တော်ကဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာကိုယ်တိုင်ကစပြောင်းလဲပါလူတယောက်ကိုဒီနေရာရောက်လာအောင်တွန်းပို့ပေးလိုက်တဲ့ဇေယျလက္ခဏာတွေကိုဒီနေရာကပိုအားကောင်းလာအောင်ထပ်လုပ်ပေးတယ်တဲ့နားရှုပ်သွားလာတော့မသိဘူးဥပမာနဲ့ပြောလိုက်ရင်တော့သဘောပေါက်သွားမှာပါစိတ်ပညာရှင် Brent Robert နဲ့အဖွဲ့ကနယူးဇီလန်ဆယ်ကျော်သက်တွေကိုသူတည်တနာလုပ်ခဲ့ပါတယ်ဒီလူငယ်လေးတွေအရွယ်ရောက်ပြီးလုပ်ငန်းဝင်ဝင်ကြသည့်အထိနှစ်ပေါင်းများစွာလေ့လာခဲ့တာဖြစ်ပါတယ်။ဘာတွေ့ရလဲဆိုတော့ခက်ထန်ကြံတန်းတဲ့ဆယ်ကျော်သက်တွေဟာအလုပ်ကင်ကောင်းကောင်းမရကြဘူး။ပြင်းမှန်းတဲ့အလုပ်တွေပဲလုပ်ကြရတယ်။ဝင်ငွေနဲ့ထောင်ငွေမလောင်းကြဘူး။ဘဝကခက်ခဲတယ်။ဒီအခါသူတို့ရဲ့ခက်ထန်ကြံတန်းမှုကပိုဆိုးလာတယ်။အဆိုးကျော်တန်တရားလဲနေတယ်လို့ပြောလို့ရတယ်။လက်ရှိဘဝအခြေအနေမျိုးရောက်နေအောင်တွန်းပို့ပေးလိုက်တဲ့ခက်ထန်မှုကိုခုလက်ရှိရှင်သန်နေရတဲ့အဲ့ဒီဘဝအခြေအနေကပူဆိုးအောင်ထပ်လုပ်ပေးနေတယ်။ကြောင်းမြန်အနေနဲ့ပေါ်ယူတဲ့အပြုသဘောဆောင်တဲ့တစ်ဖက်သားကိုနားလည်ပေးတတ်တဲ့ဆယ်ကျော်သက်တွေကတော့ပို့ပြီးကောင်းမွန်တဲ့လုပ်ငန်းဝင်မှာအလုပ်လုပ်ခွင့်ရကြတယ်။ကျုံဝတ်ဆောင်ရသမျှကလည်းပညာတတ်တွေပါပါလိမဲ့သူဖြန်ကြမဲ့သူတိတ်မရှိဘူး။ဝင်ငွေလည်းအဆင်ပြေတယ်။တုတ်တက်ရတုတ်တက်ကြောင်းကိုလည်းဆက်လုပ်နိုင်တယ်။ဒီတော့သူတို့ရဲ့နူးညံ့မှုပေါ်ယူမှုကပိုတိုးလာတယ်။အကောင်းကျော့တန်လျာလဲနေရဖြစ်ပါတယ်။လက်ရှိဘဝအခြေအနေမျိုးရောက်နေအောင်တွန်းပို့ပေးလိုက်တဲ့ပေါ်ရမှုကိုခုလက်ရှိသူရှင်သန်နေရတဲ့အဲ့ဒီဘဝအခြေအနေကပိုကောင်းလာအောင်ထပ်လုပ်ပေးနေတယ်။ဒါကို Corresponsive Principle လို့ခေါ်ပါတယ်။ Personality Development ကိုယ်ရည်ကိုယ်သွေးတိုးတက်ပြောင်းလဲမှုနဲ့ပတ်သက်ပြီးလူနဲ့ပတ်ဝန်းကျင်ဘယ်လိုအပြန်အလှန်ဆက်ဆက်နေလဲဆိုတာကိုပြောပြထားတာပါ။ဒီကာလမှာတချို့ရှိတယ်။မနာလိုစိတ်၊တိမ်ငယ်စိတ်အဆိုးမြင်စိတ်တွေများတယ်အကန့်နေအပြက်တွေကြီးပြောတယ်ဝေဖန်ထောက်ပြတယ်ဆိုပြီးတော့မြင်ခဲ့ကြသေးပေမဲ့တဖြည်းဖြည်းပေါင်ကျော်လာတော့လူရီကလက်မခံခဲ့ကြတော့ဘူးဝိုင်းဆဲကြဖဲကျင်ကြဒီလိုနဲ့စိတ်အခြေအနေကပိုဆိုးလာပြီးအကန့်နေအပြက်တွေတွေမကတော့ပဲပုံကိုယ်ကြီးလိုက်တိုက်ခတ်တဲ့အထိဖြစ်လာတာမျိုးပါကိုလည်းပြန်သုံးသက်ကြည့်လို့ရတယ်ကိုကတက်တက်တသာဝလုံးကောင်းလေးထဲမှာပဲနေချင်တယ်အဆင်ပြေတဲ့အလုပ်လေးလုပ်ပြီးနေနေလိုက်တယ်ကြာလာတော့ဘာစင်ကုန်မှုအစ်စ်ကိုမှမလို့ကျွန်တော်ပုံမှန်လေးပဲရှင်သန်သွားကျင်တော့တယ်အဲ့ဒီအချိန်မှာရွယ်သူငယ်ချင်းတယောက်ကကြာရှီမန်းချက်ကြီးတယ်နိုင်ငံခြားထွက်တယ်ကျောင်းသွားတက်တယ်အလုပ်လုပ်တယ်အဲ့ဒီနေရာကသူတို့ကိုရီမန်းချက်ပိုကြီးအောင်လုပ်ပေးတယ်သူ့လိုပဲရီမန်းချက်ကြီးသူတွေနဲ့စုံရတယ်ဒီခါပို့ပြီးစူးစမ်းပြစ်လာတယ်ပြောရရင်မွေးစီတို့လောင်းကစားတို့ကိုစမိပြီးရက်မရတော့တယ်လို့မျိုးပဲတုံးချလိုက်တယ်ကြိုက်သွားတယ်ဒီလူတွေနဲ့ပဲပေါင်းတော့တယ်ကြည်စည်းတွေပဲတုံးနေလုံနေတဖြည်းဖြည်းနှစ်တထက်နှစ်လာတယ်လူနဲ့ပတ်ဝန်းကျင်ကလည်းအဲ့ဒီသဘောနဲ့ဆင်တူပါတယ်ဒါကြောင့်ခုလက်ရှိကိုရောက်နေတဲ့အခြေအနေကိုတစ်ချက်ကလေးပြန်သုံးသပ်ကြည့်ကြည့်ဒီအခြေအနေကိုရောက်လာစေတဲ့အရာတွေကဘာတွေလဲဆိုတာတော့ပြန်စဉ်းစားကြည့်အကောင်းကျော်တန်တရားတွေကတော့ပြဿနာမရှိဘူးစက်ထိန်တာဥပမာမတရားမှုကိုယုံမုန်းသူဖြစ်တဲ့အတွက်ဓမ္မဘက်ကယက်တီတယ်ယက်တီရင်ကိုလူလူတွေနဲ့ဆုံရတယ်အများရဲ့ချီးကျူးဂုဏ်ပြုမှုကိုခံရတယ်လက်ပြလုံးကြီးကိုခံစားရတယ်ဒီခါပန်မပြောင်းကျင်တော့ခုံမကူးကျင်တော့ဒီတိုင်းပဲဆက်ပြီးယက်တီသွားကျင်တယ်ကိုလူစိတ်ဓာတ်တွေကိုသူများစီလဲထုံကူးပေးကျင်တယ်နောက်မျိုးဆက်အတွက်နမူနာကောင်းဖြစ်ကျင်တယ်ဒီလိုဆိုကောင်းတယ်အစိုးပဲရောက်နေတဲ့အခြေအနေတွေကိုအဓိကစဉ်းစားစေချင်တာပါဒါမှသာဒီတန်တရားကနေရုတ်ထွက်နိုင်မှာဖြစ်ပါတယ်စိတ်အချင်းပေါ်ပြီးအဆိုးမြင်စိတ်များလောကကိုရွက်တက်ဘသူနဲ့မှအဆင်မပြေဖြစ်ဒီတော့စိတ်အချင်းကပိုပေါက်အဆိုးမြင်စိတ်ကပိုများဒါဟုသတိထားမိရင်ကိုယ့်ရဲ့စိတ်ကိုအတိုင်းအတာတစ်ခုထိပြင်နိုင်သွားပါလိမ့်မယ်
ီနေရာကိုရောက်လာစေတဲ့ဇယိုက်လက္ခဏာတွေကိုဒီနေရာကပိုအားကောင်းလာအောင်လုပ်ပေးတယ်ဆိုတော့အစတည်းကအဲ့ဒီဇယိုက်လက္ခဏာတွေကကျွန်တော်တို့စီဘယ်လိုရောက်လာလဲမေးကြရရှိပါတယ်အရှင်းဆုံးပြောရရင်ဗီဇာနဲ့ပတ်ဝန်းကျင်ပါပဲဗီဇာကတော့မွေးကလေးကပါလာတာပတ်ဝန်းကျင်ဆိုတာကတော့ငယ်ဘဝမှာဘာတွေတွေ့ကြုံခဲ့ရတယ်ဘယ်နိုင်ငံဘယ်ဒေသဘယ်မိဘစီမှာလူဖြစ်ဘာလူမျိုးဖြစ်ကြီးပြင်းတယ်ဘယ်အကြောင်းမှာဘလို့ဆရာဆရာမနဲ့တွေ့ဆုံခဲ့ရတယ်လဲစတာတွေကိုဆိုလိုတာပါအဲ့ဒါတွေပေါ်မူတည်ပြီးခတ်ထန်တဲ့သူနူးညံ့တဲ့သူတကူကောင်းဆန်တဲ့သူမျှဝေတတ်တဲ့သူပွင့်လင်းတဲ့သူတိုတိတ်တဲ့သူတက်ရက်တဲ့သူမတက်ရက်တဲ့သူအကောင်းမြင်စေရှိတဲ့သူအဆိုးမြင်စေရှိတဲ့သူစသဖြင့်ကွဲပြားလာကြတာဖြစ်ပါတယ်ဗီဇာကိုလည်းပြင်လို့မရသလိုငယ်ဘဝကိုလည်းပြန်ပြင်ခြင်းလို့မရတော့ပါဘူးတတိယကောင်းကတော့လူတယောက်ရဲ့စိတ်ပိုင်းဆိုင်ရာဇယိုက်လက္ခဏာတွေဟာကိန့်သင့်မဟုတ်ပဲကိန့်ရှင်ဖြစ်ပါတယ်ဘယ်တော့မှဆိုပြောင်းလဲယူလို့ရတယ်ဆိုတာပါပဲ When you change the world around you changes မင်းကိုမင်းပြောင်းလဲလိုက်တဲ့အခါမင်းဘေးနာကဘာကြီးကပါပြောင်းလဲသွားတယ်ဆိုတဲ့စကားအတိုင်းကိုကိုကနေစပြောင်းလဲလိုက်ပါကိုအတွေးခေါ်ကိုခံယူချက်လုပ်ပုံကိုင်မှုပြောဖို့ဆိုဖို့ကိုရီကိုသွေးပြောင်းကြည့်လိုက်ပါပဝင်းကျင်ကောင်ကသူ့လိုလိုပေါ်လာပါလိမ့်မယ်အဲ့ဒီထဲရောက်သွားပြီဆိုတဲ့အခါအကောင်းကျော်တန်တရားတွေလည်နေတော့တာမို့ပို့ပို့ပြီးကောင်းတဲ့ကိုဖြစ်လာစီမှလည်းဖြစ်ပါတယ်ဒေါက်တာဖြိုတီဟာ12ရက်12လ2023ဟုတ်ကဲ့ဒါလေးရပါတော့ဒါကျွန်တော်ဘာလို့ဒီဟာလေးကိုဖတ်ဖို့ကြည့်ပြလဲဆိုတော့ဗောနော်ကျွန်တော်ကိုယ်တိုင်လဲစပြောင်းလဲဖို့လိုနေတယ်ဗောနော်ဆရာစာတွေဖတ်တယ်အရင်တော့ကဒီဘာမှမလုပ်နိုင်တဲ့အချိန်ကြီးတစ်ခုကနေဒါကျွန်တော် audio book တွေဖတ်ဖို့ကြိုးစားတယ်အာဒီကျွန်တော်တို့ watch hour တွေရအောင်ဗောနော်ဝင်ငွေတွေစီစဉ်ဖို့အတွက်ဗောဒါပေမဲ့ audio book ဖတ်တာကျွန်တော်အတွက်အဆင်မပြေဘူးဗောနော်ကျွန်တော်အချိန်ကြာကြီးကြိုးပြီးတော့အဲ့စာတွေကိုဖတ်ထားပြီးတော့မှဇက်ကောင်ကြီးရဲ့ဟိုအတန်နေတန်ထားနေပြောင်းလဲပြီးပြောတဲ့ဟာမျိုးတွေလည်းရှိတော့ကျွန်တော်နဲ့အဆင်မပြေအဲ့ဒါနဲ့ကျွန်တော်ဒါဆရာစာလေးတွေကိုဖတ်ကြည့်ပြီးတော့မှကျွန်တော်ကဒါဆရာကိုခွင်တောင်းပြီးတော့မှဖြည်းဖြည်းချင်းပေါ့ကျွန်တော်စပြီးဖတ်ကျင်ခဲ့တာ2021ဒီဇင်ဘာလောက်ကလေးက audio book တွေပါဒီကျွန်တော်စဖတ်ကျင်ခဲ့တာဒါပေမဲ့ကျွန်တော်မဖတ်နိုင်ခဲ့ဘူးပေါ့နော်အခုကြားထဲမှာနှစ်တည်ကြာပြီးတော့မှကျွန်တော်ဒါပြန်ထွိုင်းပြီးတော့မှဒါဆရာစာလေးကိုဖတ်ဖြစ်သွားတာပေါ့နော်ဘာမှမလုပ်ဖြစ်တဲ့အချိန်ကနေလုပ်ဖြစ်တဲ့အချိန်တွေတခုရောက်သွားရပေါ့နော်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းဆရာရဲ့စာတွေဖတ်ပြီးနေပေမဲ့ပေါ့နော်အာကိုယ်တိုင်မပြောင်းလဲဖြစ်သေးတဲ့အရာလေးရှိတယ်ပေါ့နော်ဆရာပြောသလိုအများနဲ့ mindfulness ဖြစ်မနေဘူးပေါ့အဲ့ဒါလေးတွေကိုလည်းကျွန်တော်ပြောင်းလဲခြင်းနဲ့အတွက်ဒါကျွန်တော်ဒီစာလေးကိုအားလုံးကို sharing လုပ်ပေးတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အာကျွန်တော်အဲ့ဆိုရင်ဒီနေ့တော့ဒီလောက်ပါပဲခင်ဗျာကျွန်တော်ဖတ်ပြရတဲ့ဆရာဖြူတီဟာရဲ့ကိုယ်တိုင်ကစပြောင်းလဲပါဆိုတဲ့ဆောင်းပါးလေးကိုနှာထောင်ပြီးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေခင်ဗျာ